ကျန်သူဘက်ကသေးပြောတဲ့ဟီရိုတွေထောက်တာများရင်စေဘာကိုကင်ဖို့အကြံပေးပါတယ်စေဘာကရင်ပွဲစားမှာဘလက်တဲ့အိတ်နဲ့ဝိုင်းထဲပြီးစောမယ်ဆိုရင်တော့ထင်တယ်လို့ဖြစ်မှာမဟုတ်ပါဘူးပွဲစားမှာဘလက်တဲ့အိတ်နဲ့ဝိုင်းမထဲပဲနဲ့ဘလက်ရောဟာပရာစီနဲ့ဟန်ဒါစရိုက်တို့ထဲပြီးစောမယ်ဆိုရင်တော့ဓာတ်မရဖို့ယူထွက်မှာပဲဖြစ်ပါတယ်ပထမဆိုင်တဲ့အခါရန်သူဘက်ကဓာတ်မပြီးတဲ့